ညရင်ဒီမှာမင်္ဂလာပွဲစားကနေမှအေးမီပြီးနှာရီရီယူနေလို့ဒီကိုချင်းမဲတိုက်ထားလိုက်လေဒီကိုချင်းကအေးမီလိုနှာရီရီယူနာပိတ်ခြင်းနှာနှာတိုက်ခဲခြင်းနဲ့တုတ်ကွေးတို့ကိုပိန်းကြရွက်ပေါ်ရေးမတင်လို့အမြန်ဆုံးတက်တာပြောက်ရင်းစေရလေဒီကိုချင်းဆတမာလ6ရက်နေ့မနက်အစောပိုင်းကဂျပန်နိုင်ငံမြောက်ပိုင်းမှာရှိတဲ့ဟော့ကိုင်းဒိုကျွန်းမှာဇင်ယာ6တက်တမာ6အစင်းရှိတဲ့အင်ရပြင်းငလင်းတစ်ခုလှုပ်ခတ်ခဲ့တဲ့အတွက် ပြေပြမှုတွေဖြစ်ပွားခဲ့ပြီးအ ਨੇ စုံလူတအုဒိတ်ဆုံးတာ30ကြောပျောက်ဆုံးနေရလို့သိရပါဗျ။အဲ့ဒီငလင်ဟာဒေတာဆန်တော့ဂျိန်းနာနဲ့3နာရီ10မိနစ်ခန်းကလှုပ်ခတ်ခဲ့တာဖြစ်ပြီးဆူနာမီဖြစ်ပေါ်နိုင်တဲ့အနေအယားရှိကြောင်းဂျပန်မိုးလီဝါတာဌာနကထုတ်ပြန်ခဲ့ပါဗျ။အမေရိကန်ဘူမိပေရာလိလာတိုင်းတားရဲ့အဖွဲကတော့အဲ့ဒီငလင်ဟာဟော့ကိုင်းဒိုးကျွန်းရဲ့အ धिक မြူကြီးတမျိုးဖြစ်တဲ့ဆက်ပိုရိုမြို့အရှိတောင်ဘက် 68ကီလိုမီတာအကွာမှာလှုပ်ခတ်သွားခဲ့တာဖြစ်တယ်လို့ဆိုပါတယ်။ရုပ်သံကနေထုံးလင်းတဲ့ဗီဒီယိုမှတ်တမ်းတွေမှာတော့တောင်ကြီးတစ်ခုမှာရှိတဲ့လူနေအိမ်အများပြားဟာမြေပြိုမှုကြောင့်မြေအောက်ကိုနစ်မြုပ်သွားခဲ့ပြီးကဲစဲရင်ရဟတ်ရင်ဒစီကဒေတာကန်တအုပ်ကိုဘေးလွတ်ရာစီကတင့်ပီးနေပုံကိုမြင်တွေ့နိုင်မှာဖြစ်ပါတယ်။ကောင်းရင်ကနေရိုက်ကူးထားတဲ့ဓာတ်ပုံတွေမှာတော့လူနေနေပါတဲ့ကျေးလက်ဒေတာမှာအကြီးစားမြေပြိုမှုတွေဖြစ်ပွားနေပုံကိုမြင်တွေ့နိုင်တယ်လို့သိရပါတယ်။အဲ့ဒီဒေတာဟာအခုသတင်းပတ်အစောပိုင်းကဝန်ရောက်ခဲ့တဲ့အင်အားပြင်းတိုင်ဖုန်းမုန်တိုင်း အပြားခတ်မှုကိုခံခဲ့ရတာလည်းဖြစ်ပါတယ်ငလင်လုတ်ခတ်ခဲ့ပြီးနောက်မှာအင်ဂျီ၃တန်လောက်ဟာဓာတ်အားပြတ်တောက်မှုတွေနဲ့ရင်ဆိုင်ခဲ့ရတယ်လို့သိရပြီးဂျပန်စက်မှုဝန်ကြီးဟီရိုရှိခဲဆဲကိုကတော့အစိုးရအနေနဲ့နိုင်ပိုင်းအတွင်းမှာဓာတ်အားပြန်လည်ပြေဝေနိုင်မှုအမြှលင့်ထားတယ်လို့ဆိုပါတယ်ဟော့ကိုင်ဒိုးကျွန်းမာရှိတဲ့တိုမာရီနျူကလီးယားစွမ်းအင်သုံးထားပြီးဆက်ယူမှာတော့ မီးအမောင်ကြာမှုကြောင့်လေပတ်မှုရැဆိုင်သွားပြီမဲ့လေအရေးပေါ်အရန်ဓာတ်ကိုအသုံးပြုပြီးအေးအ í ခံစနစ်တွေကိုဆက်လက်လေပတ်နိုင်ခဲ့တယ်လို့ NHK ရုပ်သံကဖော်ပြခဲ့ပါရတယ်။အဲ့ဒီငလင်လှုတ်ခတ်ခဲ့ပြီးခနအကြာမှာပဲပြည်အား9တက်တမ3အစင်းရှိတဲ့နောက်ဆက်တွဲငလင်တခုထပ်မံလှုတ်ခတ်ခဲ့တယ်လို့နောက်ဆက်တွဲငလင်ငယ်အများအပြားဇက်တိုက်လှုတ်ခတ်ခဲ့တယ်လို့လည်းသိရပါရတယ်။ဂျပန်ဝင်ကြီးချုပ်ရှင်โซအာဘေကဂျပန်ကိုယ်ဝိုင်ကာကွယ်တပ်ဖွဲ့ဝင်၄000ကို ကေဆဲရေးလုံငဲစင်တွေမှာကုညီဆောင်ရက်ပေးဖို့ဆေးလွတ်ထားကြောင့်တဲ့တပ်ဖွဲ့ဝင်200ခန့်ထပ်မံပူးပေါင်းပံ့ပိုးလာဖို့ရှိနေကြောင်းပြောကြားခဲ့ပါတယ်။ဒါ့အပြင်အစိုးရအဖွဲ့အစည်းပေါ်အရေးပေါ်အစည်းအဝေးခေါ်ယူခဲ့ပြီးပြည်သူတွေကိုကေတင်မှုအကောင်အဆုံးလှုံ့ဆော်သွားမှာဖြစ်တယ်လို့လည်းအားပေးကပြောပါတယ်။ NHK ရုတ်တံရဲ့အစိုးရငလီဗဟုချက်အသီးမှရှိနေခဲ့တဲ့လူ30ကျော်ပျောက်ဆုံးနေပြီးအသက်82နှစ်အရွယ်အဖိုးတဦးကတော့ငလီလှောက်ခတ်မှုအတွင်းနေအိမ်လေးကားပေါ်ကနေပြုတ်ကျတိဆုံးခဲ့တယ်လို့သိရပါတယ်။ နောက်အပြင်လူဒိယာ၂၅ဦးလောက်ဟာလဲအသေးစားဒင်ယာတွေရရှိခဲ့တယ်လို့သိရပါဗျ။ဂျပန်နိုင်ငံဟာအကဘာမမငွေလွှတ်ခမှုနဲ့မိတောင်ပေါက်ကွဲမှုတွေအများအပြားဖြစ်ပေါ်လို့ရှိတဲ့ပစိဖိတ်မိတောင်ရေဝုံးဒေသမှာတည်ရှိတဲ့အတွက်ငွေလွှတ်ခမှုတွေမကြာခဏဖြစ်ပေါ်လို့ရှိရတယ်လို့သိရပါဗျ။ပြီးကြတဲ့ဇွန်လကလည်းအိုဆာကာမြို့မှာအင်အားပြင်းငွေတခုလွှတ်ခတ်ခဲ့တဲ့အတွက်လူငောင်းဒေသက350ကြော့ဒင်ယာရရှိခဲ့တယ်လို့သိရပါဗျ။